Nimshapazi, Chizurone Ningta Chen Kaunji Mengla, Yishukrato Tanopa Mata Yopazi, Nagua Doto Saka Chavasu, Piadaki Chizu de Mare, Degani Masla Nasashi and Ido Jarugupu Sound Chimone, Chishu do Alungu Kaunji Pivare, Janobiora Tekuro Biojin da Pisiva, the Ki Shunama Apshe, Suk down here we have a pia, Ami, Piadaki Chizurugu Chimombare, Janru Shangji Yami de Simia, Jerli Lanibare, or the Cizuraga, a Piku Bosomare. อ่าทีนี้ชุกฤตดอกตะซี้กูช่องมาลูกนกกว่าดอกมาอายุพอปะเก็บบาร์เออแล้วไอ้ตะซี้ดิเด้มาจารย์ตะซี้ช่องมิวสิบาร์เออไอ้ช่องมิวจารย์ติแกตะคู่สิจารย์ลีลานี่ดาทีนี้สวยเนาะจารย์งากูเหมี่ยวซอรี่ลีกูเหมี่ยวตะซี้ที่หยอกไปဖြစ်တယ်နံပါတ် 1 ဒီကောခန်းကြီးငါအငယ်ရှစ်ကိုဖိုင်ကျွန်တော်တို့ရမှာဖြစ်ပါတယ်နံပါတ်3ကတော့ဇတုဂဲတစီမာသေးခန်းကြီးစစ်ချောက်အငယ်6ကိုဖိုင်ရင်ကျွန်တော်အဲ့ဒါတွေ့ရမှာဖြစ်ပါတယ်နောက်ကျွန်တော်တို့နံပါတ်4ဒီကနေ့လိလာမဲ့တစီကဟီရုတ်တစီဟီရုတ်အဲ့တော့မကုခန်းကြီးရှစ်အငယ်15ကိုဖိုင်ရင်ကျွန်တော်ဟီရုတ်တစီအကြောင်းကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီဟီရုတ်တစီဆိုတာဘာကိုပြော
lagaung the dine jin shang jahu pinyat domu e ami arokuro gale so the key shukrit of piaga pura parishet the seed and to the beginning lila may he rook the seal shang gero he rook the seas of bao pura le he rook suraga he rook sura he rook menji u pura the seas are he rook menji julone a pigu pura hero menji julon the lumu a pia minu majulone lu biojena Our hero to Caesar, Bali is or Chen and Chetuya. Now, the Brahman Chega hero Minjiga Julu Muri ne Keta being a jama, a pee you look. Or Nali of you know Juri ne Keta being jama, the Lule look. A degree generally at the Damale hero to Caesar, Payada Kene, Loka ye jama, Lule Malone, Lutau Biochera. At a hero to see you. Tangji Lihala, Hiro Minji, a gentleman, Judy, she yaw the Mina Lud. Get up in she yaw in the Mina Bian Lud. Tame, I get up in a Judy Jama to Abapitale, Nyasara. Judy, she yaw Medi, Judy Baka, Yeti, the Lulu, Balulu, the Mina Lud. Get up in she yaw and get up in a me who went not to me, Jew, Bia, Ocho, need a bones of Mune to a Mina Lud. At a hero deceiver. အော်ဒီကနေ့ကျွန်တော်လည်းဟာဘုရားရှင်ရောက်ရင်တော့ဟာဘုရားသခင်ကောင်းမြတ်တဲ့ဟာဘုရားရဲ့ကောင်းမြတ်ခြင်းနဲ့ပြောပြီးလောကကြီးတည်းရောက်ဟာလောကသားလို့ပြန်အသက်ရှင်အဲအဲ့လိုမျိုးမဟုတ်ပါဘူးတဲ့။ဒါဟာလာဖျားနဲ့လောကကြီးကြားထဲမှာဟိုလိုလိုဒီလိုလိုအသက်ရှင်နေသူရဲ့အသက်တာကဟီရုတစီပဲ။နောက်ဟီရုမင်းကြီးကဟာလာဂျူးနဲ့ကဲတာဘရင်ဂျာမာဟိုလိုလိုဒီလိုလိုသူသက်ရှင်။နောက်တစ်ခါက
Yadabiene, Judy Jama, a pea you look be at the shell. Again, General Payane, Loga y Jama, a pea you look be at the shellu, Mayavus Rago, do yare. Tanamate, Namane, do ya check a ballet, so. Hiroga, tu ye yadu team yebu. Nale on Bioy no, tu a simple, tu a jude wa bed wa yadia. But do they think a team I be yo? To me, Tira Shena, tu lo mo, tu simple in be yo. Hero ye sick the gara. Down jig the kishu, muila rekahala, the neon clear, I go up yet, but only two yadu jama solo, two nia with the kishu, la lumelu du tena. They got the kishu, do lubula ramo, two accounts on pibula. I mean, two sick then and do a like that dekama, the kishu madiva, you need the kishu crit of your attention, eh? I mean, like that de hero the door. Audio jig, I mean, do ya check a hero got two ye yadu, two ye ana, two ye season, team nevo way to a look. To me, I see that she is not good. Or, if you are young, you are at that time. Ha, Mimi is happy. Mimi is happy. Mimi is okay. Ha, be your loga. You let say Monza. Ha, be your Janaga. No, oh, go next sign. No, do go next. Me, I let my chick take the low. Ha, Mimi is happy. And be your Janaga. The go gong sane at the dane at the shinje. Ha, he wrote to see Julonave. Now, he wrote to see so not chat to you. Number day. Hero the jury ne get up in jama, a pay you look. Hololo di lulu tashin.
ဒီကရင်ကျွန်တော်လည်းဖယားသခင်နဲ့လောကကြီးကြားမှာဟိုလိုလိုဒီလိုလိုအသက်ရှင်လို့မရဘူး။နံပါတ်၄ဒုတိယချက်ကဟီးရိုးဒီသူ့ရဲ့ယာတူသူ့စီးစိမ်တည်မြဲဖို့ပဲသူစိတ်ဝင်စားတယ်။သူမျိုးတတ်ဖို့လည်းဝင်မလေဘူး။အငယ်ဆုံးသောသူကိုချစ်ဖို့လည်းသူစိတ်ဝင်စားဘူး။ဒီကရင်ကျွန်တော်တကူကောင်းဆန်တဲ့အတွေးခေါ်ဟာကိုအစဉ်ပြင်းရင်ကိုဘဝတော်ပဲကိုအနာကွက်တော်အာကိုမိသားစုတော်ပဲစဉ်းစားတာကဟီးရိုးဒစီပဲ။အဲ့လိုပြောလာဟာသိမိသားစုအတွက်တင့်တတ်တာတော့မစဉ်းစားနဲ့လို့မပြောဘူးစဉ်းစားဖို့လိုတယ်ဒါပေမဲ့ကိုနဲ့ဆက်ဆိုင်သောသူကိုနဲ့မြချစ်ရမယ်သူတစ်ပါးကိုဆွတ်တောင်းပေးရမယ်ကဘာကြီးမှာဖြစ်ပျက်နေတဲ့အရာတွေအတွက်ကျွန်တော်တို့ကဘာဖြစ်လဲမေတ္တာပို့ဆွတ်တောင်းပေးရမယ်အားနည်းတဲ့သူထူမရမယ်ဘုရားသခင်ရဲ့ကောင်းမြတ်တဲ့ဟာလာမေတ္တာရောရှင်ကျောင်းဝဧဝံဂေလိသတင်းစကားကိုပြောပြနိုင်ရမယ်ကိုယ်တော့ပဲစဉ်းစားတာထက်သူတစ်ပါးတော့လည်းစဉ်းစားတတ်တယ်ဒါကိုပြောချင်တာဟီးရိုးကကောင်းသောရှမာရိအသက်တာမရှိဘူးဒါကြောင့်ဒီနေ့ဟီးရိုးတစေးကိုရှောင်မှုတစ်ခေရှော့ပါပဲလေပေါ်ပြခဲ့တာဖြစ်တယ်တော့ဒီနေ့မိမိအကျိုးစီးပွားမိမိအတွက်အစဉ်ပြေဖို့မိမိဘဝမိမိအနာဂတ်သားရဖို့ပဲစဉ်းစားတွေးခေါ်တဲ့အသက်တာမျိုးမဟုတ်ဘဲနဲ့ဘုရားသခင်ရဲ့ကောင်းငင်နိုင်ငံတော်အတွက်ကျွန်တော်ကျမတထောင်တနေကဘလို့ပါဝင်မလဲဖျက်ခင်ရဲ့ကောင်းငင်နိုင်ငံတော်အတွက်ကျွန်တော်ကျမရဲ့အသက်တာကိုဘလို့အစီခံဆက်ကအနံမလဲကျွန်တော်ကျမရဲ့အသက်တာကိုဖျားသခင်အသုံးပြုတဲ့အသက်တာဖြစ်ဖို့ကျွန်တော်ရဲ့အသက်တာအသုံးခံတဲ့သက်တာရှိတတ်ဖို့တောင်းဦးလာမယ့် Sunday ဆိုများမကြခင်ဟာလား Palm Sunday ရောက်တော့တန်လွင်ကတနင်္ဂနွေနေ့တန်လွင်ကတနင်္ဂနွေနေ့ဆိုတော့တကယ်ရှိဟာလားမြေကလေးစီးပြီးအောင်ပွဲခံဖို့ယေရုရှလင်မြို့ကိုအောင်ပွဲခံပြီးဝင်သွားတာမြင်းကလေးကဟာလာမြင်းကဟီးရိုးလိုဘယင်မဟုတ်ဘူးဒါပေမဲ့မြင်းကိုတခန်းတနာကျွန်တော်တို့ကတရားဟောတာမြင်းကသခင်ယေရှုကိုပို့ပြီးတာဟီးရိုးမင်းကသခင်ယေရှုကိုလိုက်တတ်တာတော့ဒီနေ့ကျွန်တော်တို့ကဟာလာပို့ဆောင်ပေးသူလားဒါမို့စီတာတော်သူစင်စားဟီးရိုးကစီတာတဲ့သူသခင်ယေရှုမွေးဖွားခြင်းတော်စီတာတာအဲ့မြေကလေးကသခင်ရှုယေရုရှလင်မြို့ပို့ပေးတာ။ဘိလင်ကျဲကပညာရှိသုံးပါးကိုသခင်ရှုရှိပို့ပေးတာ။နောက်ကျမ်းစာမှာကျဲနဲ့မြေရဲ့သက်တာထူးခြားတယ်။ကျဲဆိုတာကောင်းငင်ပေါ်မှာရှိတယ်။ဒါပေမဲ့ဘာဖြစ်လဲ။သခင်ယေရှုမွေးတဲ့နေရာကိုပညာရှိသုံးပါးကိုသေချာသူပို့ပေးလိုက်။မြေဆိုတာတလိမ့်ဆံပဲ။ဒါပေမဲ့သခင်ရှုအောင်ပွဲခံမှုယေရုရှလင်မြို့ရဲ့ဝင်တဲ့ကသူသေချာပို့ပေးတယ်။ဟီးရိုးဆိုတာဘယင်ဒါပေမဲ့သခင်ရှုသတ်ဖို့စဉ်းစားတယ်။ကျဲနဲ့မြေနဲ့လူမဟုတ်ပါဘူးဒါပေမဲ့ဟီးရိုးမင်းကြီးလူထက်ဟလာဘယင်ထက်သာတဲ့အရာသူတို့လုပ်သွားတယ်တောင်ကျဲအကြောင်းတရားဟောရင်အများကြီးပြောစရာတွေရှိမြဲကလေးအကြောင်းပြောရင်အများကြီးပြောစရာတွေရှိဒါပေမဲ့ Sunday ကျရင်လည်းတတိမနေဝူပြူကိုကိုကျင်းမှာတဲ့ကြားမှာဖြစ်တယ်တောင်ဒီကနေ့ကျရီအသက်တာမှာဟီးရိုးတစ်စီးကိုရှောင်အောင်အတကြီးချင်းတကူကောင်းဆန်ချင်းလောကနဲ့ဖျားချားမှာအပိယူလှုပ်ချင်းဖျားကြောင်ရောင်းရင်ဖျားသားမိလို့အသက်ရှင်နေအိမ်ပြန်လာရင်လောကသားလိုနေတယ်အလုပ်ထဲမှာလောကသားလိုအသက်ရှင်နေလောကသားတွေနဲ့တွေ့ရင်လောကသားတွေထပ်တောင်ဆိုးတဲ့တက်တာနဲ့အသက်ရှင်တယ်အဲ့ဒါဟီးရိုးတစေးပဲသူ့ကြည့်လိုက်ဖျားသားမိပုံမပေါက်တော့လောကကြီးတွေရောက်သွားရင်လောကသားဟုတ်ဖြစ်နေတာသူကအဲ့ဒါဟီးရိုးတစေးပဲတော့ဒီနေ့ကျွန်တော်တို့လောကကြီးမှာဖျားသခင်ထားတာတခုခုသိအားဖြင့်စကားပြောဖို့ဖြစ်တယ်ဒါခါလေသိအားဖြင့်ဖျားစကားမပြောနိုင်တော့ဘူးဆိုရင်တော့သိအားဖျားစကားပြောဖို့အတွက်တဲ့မှာအစင်းသိမဖြစ်ဘူးဆိုရင်တော့ကျွန်တော်ရတာဟီးရိုးတစ်စီးကျူးတော်နေတာပဲ။တော့ဒီကနေ့ကြောင့်ယုံကြည်ပါတယ်။ကြည့်ရှုနေတဲ့ online ပရိသတ်များဟီးရိုးတစ်စီးကိုရှောင်ကြဉ်မယ်လို့ယုံကြည်ပါတယ်။ရှောင်ကြဉ်ရမယ်။တော့တစ်ခါတော့ကမြဲတွေရောင်းတဲ့ sorry မြဲမဟုတ်မြင်းတွေရောင်းတဲ့နေရာတနေရာမှာပေါ့နော်။မြင်းတကောင်ကသိခတ်ထံ။တခြားမြင်းတွေကတော့အဲ့လိုပေါ့မိသူဝယ်ဝယ်လိုက်သွားတယ်။ဒါပေမဲ့အဲ့ဒီမြင်းကတော့ခတ်ထံသူလာဝယ်တဲ့သူကစစ်သူကြီးပဲသူကဝယ်စီကျင်တာဒါပေမဲ့ပထမဆုံးသူ့ကိုလာဝယ်တဲ့သူကဘယ်သူလာဝယ်လဲဆိုတော့လေသမားကလာဝယ်လာဝယ်တော့မြင်းကလေသမားကိုမေးတယ်ဟာတဲ့ခမ ्या ရှိကျွန်တော်လိုက်ရင်ကျွန်တော်မလုပ်ရမလဲ။အော်မင်းလေကွက်ထဲမှာရှောက်ရမှာဗောတဲ့။စပားဆိုင်တဲ့ကရိတ်တဲ့ကမင်းကောင်ကူညီပေးရမှာတဲ့။မင်းလေကွက်တွေရှောက်ရမယ်။ဟာမြင်းကညင်းတယ်ကျွန်တော်မလိုက်နိုင်ဘူး။အော်လေသမားကလည်းမလုပ်ချင်တဲ့မြင်းကိုမခိုင်းနောက်မြင်းပဲဝယ်သွားတယ်။အဲ့ချိန်မှာဒုတိယဟာလာကုံသေးရလာဝယ်ကုံသေးလာဝယ်တဲ့ချိန်မှာပဲမြင်းကမေးတယ်ကျွန်တော်ဘာလုပ်ရမလဲ။အာမင်းငါကုံသေးဆိုတော့ဟာလာမ
မြို့တမြို့ဝင်တမြို့ထွက်ငါအများကြီးခီးပေါင်းများစွာသွားမှာမင်းလိုက်ခဲ့ရမှာပြီးငါရဲ့ကုံစီဆက်လွယ်တွေမသိရမှာဟာအချိန်မှာပဲမြင်းရပြောတယ်အားလိုက်လေကျွန်တော်မလုပ်နိုင်ဘူးတဲ့ကျွန်တော်မလုပ်ချင်ဘူးအဲ့အချိန်မှာကုံသေးကမဝယ်ဘူးပြန်ထွက်သွားတယ်တတိယတယောက်ကြတော့အဲ့မှာစစ်သူကြီးရဲ့တပည့်တယောက်ကဟာလားစစ်သူကြီးစီးဖို့မြင်းလာဝယ်လာဝယ်တော့ဟာဒီမြင်းကအရင်သဘောကြတယ်ဘာလို့လဲဆို
ไม่เลิกก็ดีเผ็ดผู้ล่ะเมียอ่ะเปอร์ไม่เผ็ดผู้เมียไม่อยู่อ่ะอนาเมตั้วผู้ล่ะไม่ตั้วผู้ไม่กงสีสลวยดิเตยผู้ล่ะเมียข้างในเองสิล่ะไม่เตยผู้ถ้าเมียเลิกก็ดีแล้วไม่เผ็ดผู้เมียเนี่ยอนาเนี่ยเมียမျိုးยัวดิไม่ตั้วเมียมาเลยบ่มาเลยวนโดวนโบเมียไม่เตยผู้เมียไตปวยวนบลูงารู้สิตูจีโอเมียกุญีနိုင်บ่มาเลยเด้เพราะเมียอเสร็จไม่ผิดเด้เมียก็งารู้อะเต็นไปบ่เฉยไม่ชิวเด้เพราะเมียหนีแก่ไล่ดอเ
ตุ๊ดตั่วไปตุ๊ดตั่วอัศจรรย์ผู้ยวนยิงยวนยิงยวนยิงเนี่ยตุ๊ดตัวมันอยู่တော့ตะกะรอเลดมาวยกระเดอะไลท์ตัวเลยกดแท้มาตุ๊อลุลุไหนเมกงเตวยเรฉิ่งไลท์ตัวเลยสุยิงแล้วฮล่ะตุนี่อ่ะอนั่งกูยောက်ไปบาไปเลยกงซีเตยอ่ะไปเมกงเตยอ่ะตุกองๆซาตอกผัวอ่ะจุ้ยมาไอ้อ่ะนี่มาตุตะเส้นฮล่ะสิตุจี้สิยောက်ตัวไหนเนี่ยแต่มาตุมาป้ามาตัวหัวแล้วเนี่ยดีอ่ะแล้วเนี่ยหัวแล้วอัศจรรย์ดีอ
င်းစားရင်ကို့အတွက်ပဲကိုကြည့်ရင်းနဲ့သူ့ဘူးမှမယူတော့ဒီကနေ့ချက်တော်ကြီးကိုပါမှာ hero the sea ဆိုရဲလို့ပဲလောကကြီးမှာဟာလာကို့အတွက်ပဲကြည့်ပြီးတော့เนาะဖခင်ရဲ့ကောင်းငင်နိုင်ငံတော်အတွက်မိဖခင်ရဲ့အမှုတော်မြတ်အတွက်မိဟာမိမိလုံးအဆင်ပြေဖို့မိမိသားမိအဆင်ပြေဖို့မိမိအိမ်အဆင်ပြေဖို့အာကိုအဆင်ပြေဖို့ပဲစဉ်းစားရင်းနဲ့တခါလီမပြေလည်ခြင်းတွေရောက်လာတာဒီကနေ့ချက်တော်ကြီးကိုပါမှာဖခင်ရဲ့ကောင်းငင်နိုင်ငံတော်အတွက်အမှုတော်မြတ်အတွက်ဟာဖျားကောင်းမြတ်ချောင်းကိုဟာလာဝေငှဖော်ပြခြင်းဖျားရဲ့နိုင်ငံတော်အတွက်ကျွန်တော်တို့သုံးပါလို့အသုံးခံခြင်းကို့အတွက်မဟုတ်ပဲဖျားအတွက်များများစဉ်းစားတဲ့သူဖျားလေအကုန်လုံးတာဝန်ယူတယ်တောင်ဟီရိုကသူ့အတွက်ပဲသူစဉ်းစားတာတောင်သခင်ရှွတ်ပြောတယ်တကူကောင်းဆန်တဲ့ဟီရိုတစ်စီးကိုဗျာဖေလေပေးပါရှောင်ပါတောင်ဒီကနေ့ခုနမြင်းယွေယွေနဲ့သူ့ဘယ်သူမှမယွေတော့သူကသူမြောက်ကိုယူယူရင်းနဲ့သူ့ဘယ်သူမှမယူတော့ဒီကနေ့ကျွန်တော်တို့အသက်ကြာမှာလေကို့တော့စဉ်းစားရင်စဉ်းစားရင်းနဲ့ဖခင်တော်မစဉ်းစားတဲ့အခါမှာကို့တော့ဘာမှမရှိတော့ဒီကနေ့ဖခင်တော်များများစဉ်းစားဖခင်ကောင်းမြတ်ကြောင်းများများဝန်ခံကို့မှာအခက်အခဲတွေပြဿနာတွေဘလို့ဝင်ဝင်သိကြန့်ခိုင်ဖို့သိရင့်ကျက်ဖို့ဖခင်ကဘာဖြစ်လဲထဲ့တာဒါကိုသင်ကဝန်ခံပြီးတော့ငါတို့ဖခင်အကောင်းဆုံးပြင်ဆင်ထားတဲ့ယုံကြည်ပြီးဖခင်ရဲ့ဟာလာကောင်းမြတ်ခြင်းနဲ့ကောင်းငင်နိုင်ငံတော်တို့ဖခင်ရဲ့နိုင်ငံတော်အတွက်စဉ်းစားတော်သူအမှုတော်မြတ်အတွက်များများစဉ်းစားတော်သူတို့ဖခင်ကသူ့မိသားစုကိုစဉ်းစားပြီးကောင်းချီးပေးမှာဖြစ်တယ်။နောက်ဒီကနေ့ကျွန်တော်ကနှုတ်ကပတ်တော်၌ယက်တည်တော်သူဖခင်ရဲ့ကောင်းမြတ်ခြင်းနဲ့များများသွာလာတတ်သူဖခင်ကိုဦးစားပေးတဲ့တက်တာနဲ့အသက်ရှင်တော်သူဖြစ်ပါစေလို့အားပေးရင်းနှိကုံးချုပ်လိုပါတယ်။ခြံတော်ရောက်ချင်းစီတိုင်းဖျက်ခေတာ၍ကောင်းချီးပေးပါစေ။ကျွန်တော်ဒီကနေ့internet line အခက်ခဲကြောင့်အနေငယ်နောက်ကျမှုတော့နားလည်ပြီးဖို့မြတ်တရရက်ခံလိုပါတယ်။ကျွန်တော်ချင်ညာစရာကတော့နှစ်ဖန်ဘုရုနေ့မြန်မာစံတော်ချိန်ညနေ၄နာရီခွဲမှာကျွန်တော်ပြန်လည်ပြီးတွေ့ဆုံမှာဖြစ်တဲ့ကျွန်တော်၅ခုမြောက်တစ်စေးကိုကျွန်တော်ဆက်ပြီးလေလာစင်ကျင်ခေါအားယူသွားမှာဖြစ်ပါတယ်ကျွန်တော်ဒီကနေ့အင်္ဂါနေ့ဖြစ်တဲ့ကြောင့်ဒီကနေ့ည9နာရီခွဲမှာ7နာရီခွဲတွင်မှာကျွန်တော်ဦးနော်သိန်းတော်ရဲ့ page မှာလည်းနှုတ်ကပတ်တော်ဝေငှမှာဖြစ်ပါတယ်အားလုံးဝင်ရောက်ကြည့်ရှုနိုင်ကြောင်းဖော်ပြလိုပါတယ်ကြည့်ရှုခွန်ယူတဲ့ဓမ္မပရိသတ်အားလုံးကိုဖျားသခင်သာ၍ကောင်းချီးပေးပါစေ God bless you all sit down ကြပါစို့ဖျားသခင်ယေရှုတင်နဲ့ဒီနေ့ကျွန်တော်တို့ကိုနှုတ်ကပတ်တော်အဖြစ်ကိုရောစကားပြောလို့ယေရှုတင်နဲ့ကျွန်တော်တို့ကိုယ့်အတွက်စဉ်းစားတာထက်ကိုရောအတွက်သာ၍စဉ်းစားတတ်တော်သူများဖြစ်စေပါဒီနေ့ online ကနေကြည့်ရှုတဲ့သူအားလုံးကိုရောအတွက်စဉ်းစားနေမယ်ကိုရောကောင်းမြတ်ကြောင်းဝန်ခံနေမယ်ဆိုတော့ကျွန်တော်ယုံကြည်ပါတယ်ကျွန်တော်ရဲ့သက်တာမှာ hero တစ်စီးကိုရှောင်ခဲ့အတ္တနဲ့အသက်ရှင်ခြင်းလောကနဲ့ဖျားချားမှာအပီးယူလုပ်ပြီးအသက်ရှင်တဲ့အရာတွေကိုရှောင်ကျဉ်လျက်ဖျားသားသမီးစစ်မှန်စွာသာ၍အသက်ရှင်နိုင်သူများဖြစ်စေပါကြည့်ရှုတဲ့ Facebook YouTube Live အဖြစ်ကြည့်တဲ့သူများ Live ဖီးတဲ့ခါမှပြန်ကြည့်တော့သူအားလုံးကိုကောင်းချီးပေးပါတယ်သူတို့ရဲ့စီးပွားရေးလူမှုရေးကျန်းမာရေးပညာရေးယောဂကင်းဝေးခြင်းနဲ့တကွဖျားရဲ့လက်တော်ကာလအစဉ်မြဲစောင့်ထိုင်မှာသူတို့ online ပရိသတ်အားလုံးကိုကောင်းချီးပေးပါတယ်ကျေးဇူးတင်ဒီကနေ့မိုးနေ့ကြောက်တဲ့သိခရရဲ့ဆရာတော်ဦးအောင်တက်ညော့ကောင်းချီးပေးပါ
ဒီနေ့ကြောက်တဲ့မိုးနေ့မှာဒီဖျားသခင်ရဲ့အမှုတော်မြတ်ကိုဆရာတော်ကိုတာ၍တုံ့ကျလျက်စမိန်တော်ခင်နေဝေနေကွာတာမီမြင့်မြတ်များရဲ့တတ္တာမိသားစုပေါ်တာ၍ကောင်းချီးပေးပါအထူးဖြင့်ဒီကနေ့မိုးနေ့ကြောက်တဲ့သက်ခရရဲ့ဆရာတော်ဥဇော်မိုင်ကောင်းချီးပေးပါအထူးဖြင့်အသိတော်ကိုကံပေအသိတော်ကိုကြည့်ရှုတဲ့အခါမှာဆရာကြီးကိုတာ၍ယူပါယုံညံပညာနဲ့ကွာကောင်းချီးတွေနဲ့ပတ်ရည်လျက်ရှိသော
ပြီးတော့ဒီနေ့ကျွန်တော်တို့ရဲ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 ့ဒီနေ
Apo angga uci wener gua, apo andi do eli ner gua, mida zuri ya. Tada cewa bi zonye kaunji mengla tawi tayau siwa. Tutpe cemaja ane rekor temi angel. Jodiye eti dan cebiro cemaja ane dojau. Idemi ya kutamu anu ma cemaja ne paye pa miba. Ado uli niko mau ma anu dua sektata mu ne kaunji piba. Jono memu pobia bi me seyong sega ina yoga miozong kanzani le duri cemaja piba. Jero time bi mata bawa biran pop bi amuri pesha ba yoga tesani mayaula angkwe kaba nyama bi ne kebaji ku kamji piba jero cawi ring yang cijen ne cinten oye amuromnya tadra amuromnya kule piad ken ye kau ngenangan otu lusau ne jempo ma saza ye ya piad ye leto sang tiba online ngani cishu de rumah berita nyama bi ne kebalung po ma piad leto sang tiba mi cam kami rota rota shendo winyono do marsu piad tanu pama piwa sang ne kamji di tenu alung po tu tergau Mama bina kebalungan ini cuci ni deh, mama perikta mian kiri tuan itu tu mian, temu warga cuci ni deh tu mian, segiunga cuci ni deh tu mian, lengangunga cuci itu tu mian, inga cuci itu tu mian, satu pun ni ada di kan ini cuci deh, mama perikta mian, anu bodo jadi masa jui, kala semia kaumji pihabiata yau di sini ni bazi do, amin. Jesus demari, cuci kuan jui deh, mama perikta anu pihak kaumji pihabasi. Yang tercinta bazi. Cerup jangan lupa untuk sumbang jawab. God bless you all.